လူဝများရှိကနေမဝဝမြင့်ပြောင်းနေရတဲ့အကြောင်းရင်းမှန်းအလုံးမဲမကလာပါဗမစ်စနောင်းကနေချုပ်ဆိုလိုက်ပါတယ်မဝဝမြင့်ကတော့အငဲရဲ့အမဲလိုက်ကသချင်းကိုဆင်းအောင်ကနေလိုက်ဆိုတဲ့အပြစ်မှုလေးကနေလူတိများလာခဲ့တာပါတနခါဘကွက်ကြောင်းနဲ့တောသူတယောက်ဖြစ်တဲ့မဝဝမြင့်ကိုတော့ရောသားဖြူစင်နေဆိုတဲ့မှတ်ချက်လေးတွေနဲ့အတူတူကြော်ကြားခဲ့တာပါစကားပြောရင်လည်းပူးမွေ့လင်းလင်းပြောတတ်ပြီးမိဘကိုလှုပ်ကျွေးနေတဲ့ဆိုတာကြောင့်ဂယုဏတက်ခဲကြရပါတယ်ဆယ်လီတယောက်ဖြစ်လာတာနဲ့အမျှလုပ်ငန်းရှင်တွေကလည်းစိတ်ဝင်စားခဲ့ကြပါတယ်စိမ့်ရွှေရတနာဆိုင်တွေရဲ့ကြော်ညာတွေကိုလည်းတောက်လျှောက်ရိုက်ကူးခဲ့ရသလိုဇလန်ထွဲ့တုံးလေးတွေကိုပါရိုက်ကူးခဲ့ရပါတယ်မဝဝမြင့်ကလည်းအစိုးဝါသနာပါသူတယောက်ဖြစ်တာမို့အနုပညာလောကကကလန့်ချက်တွေကိုအရန်ကိုပျော်ရွှင်ခဲ့ပါတယ်။ဒါပေမဲ့လည်းမဝဝမြင့်ကအခုနောက်ပိုင်းမှာတော့ဆိုရှယ်မီဒီယာပေါ်ကနေလုံးဝပြောင်းနေခဲ့ပါတယ်။ပွဲတွေမှာလည်းမတွေ့ရတော့သလိုမီဒီယာတွေရှေ့မှာလည်းပေါ်မလာခဲ့တာကြာနေခဲ့ပါပြီ။အရင်တော့ကဆိုမဝဝမြင့်ရဲ့သတင်းတွေကတောက်လျှောက်တက်နေခဲ့တာပေါ့။တကယ်တော့မဝဝမြင့်ဟာကြောင်ညာလုပ်ငန်းတွေအတွက်ရိုက်ကူးပေးတဲ့အခါမှာသူမကိုလူသိများစေခဲ့တဲ့အပြုမူကိုထက်ကတရုတ်ဆောင်တာမျိုးတွေရှိလာခဲ့ပါတယ်။တရုတ်ဆောင်တဲ့အခါရိုးသားတဲ့ပုံစံအစ်စ်နဲ့မတူတာကြောင့်ကြလာတာနဲ့မျှဘရိတ်သက်တချို့ကမဝဝမြင့်ကိုမကြိုက်လာတော့ပါဘူး။မဝဝမြင့်ကစကားပြောပြီးဆုံးရင်လဲရိုးသားတဲ့ဆိုတဲ့စကားလုံးကိုမကြာခဏဆိုသလိုအသုံးပြုတဲ့အပေါ်မှာလည်းလူအများကလှံပြောင်းစားနောက်ခဲ့ကြပါတယ်။တချို့ကဆိုရင်မဝဝမြင့်ကရိုးသားကြောင်ဆောင်နေတာပါဆိုပြီးပြောဆိုလာခဲ့ကြတာပါဝေဖန်မှုတွေခံလာရတဲ့နောက်ပိုင်းမှာတော့လုပ်ငန်းရှင်တွေကလည်းအရင်လိုမဝဝမြင့်ကိုကြောင်ကြရခေါ်မရိုက်ကြတော့ပါဘူး။ဒါကြောင့်မို့မဝဝမြင့်ကလုပ်ငန်းရှင်တွေရဲ့အတုံးချခံတသက်ဖြစ်ခဲ့ရပြီ။လူအများရဲ့မြစ်တာတွေနေရာမှာဝေဖန်မှုတွေသာပြောင်းလဲရရှိသွားခဲ့ရပါတယ်။ရောသားတဲ့အပြုမှုလေးကိုကြောင်ကြရနေရာမှာအတုံးချပြီးရိုက်ကူးတာကိုလက်ခံလိုက်တာဟာလေမဝဝမြင့်ရဲ့အမှားတွေထက်ကတခုဖြစ်ပါတယ်။ရောသားစွာပြုမှုနေတဲ့အပြုမှုကနေနိုင်ငံချောဖြစ်ခဲ့ရသလုံးလုပ်ငန်းရှင်တွေကြောင့်ပေါ်ပင်တခဏဘဝကိုလည်းရောက်ရှိသွားခဲ့ရပါတယ်။အခုလက်ရှိမှာတော့မဝဝမြင့်ကသူမရွာမှာပဲအရင်လိုဖြတ်သန်းနေထိုင်နေတာပါ။အလုပ်တွေစူးစမ်းပြီးမိဘနဲ့မောင်လေးတွေကိုလှုပ်ကျွေးနေသလိုတစ်ဖက်မှာလည်းရွာအတွက်လိုအပ်တဲ့နေရာတွေမှာအလူတန်းတွေကိုပြုလုပ်မြဲပြုလုပ်နေစေဖြစ်ပါတယ်။မဝဝမြင့်ကသူ့ရဲ့ရွာအတွက်အကောင်းဆုံးຢာတွေကိုသာလှုပ်ပေးချင်တာပါ။သူမကြောင်ညာတွေဆ ਾਇ ရရတဲ့အချိန်ကလည်းမိခင်ဖြစ်သူကိုကြော်ပြီးတာနဲ့ရွာဦးဖုန်ကြီးနဲ့တကြီးရွာဦးတွေကိုကြောင်ညာကရီနဲ့ကတော့ခဲ့ပါတယ်။ရွာနဲ့မြို့ကိုသွားတဲ့လမ်းမကြီးကိုလည်းမဝဝမြင့်ကပဲဥဆောင်ကလမ်းခေဆောင်ရွက်ပေးခဲ့တာပေါ့။မဝဝမြင့်ပြုပြင်ပေးခဲ့တဲ့လမ်းမကြီးတွေကြောင့်အခုဆိုရင်ရွာကတကြီးရွာဦးတွေကကျမရဲ့အတွက်မြို့ကိုသွားရင်လည်းချောချောမွေ့မွေ့သွားလို့ရနိုင်ပြီဖြစ်ပါတယ်။ဒါကြောင့်မို့ရွာသူရွာသားတွေကတော့မဝဝမြင့်ကိုကျေးဇူးတင်နေကြရတာလည်းဖြစ်ပါတယ်။အခုအချိန်မှာကြောင်ညာသိမ့်မရရတော့ပြင်မဲ့လေရရှိတဲ့အချိန်တွေတုန်းကရွာအတွက်လုပ်ပေးနိုင်ခဲ့တာကြောင့်မဝဝမြင့်ကဝမ်းသာပြီးဂုဏ်ယူနေရပါတယ်အရင်တုန်းကနေထိုင်ခဲ့တဲ့ရိုးသားသူမဝဝမြင့်အဖြစ်ရွာမှာပဲပျော်ရွှင်စွာဖြတ်သန်းနေပါတယ်ပရိသတ်တို့အနေနဲ့ရောမဝဝမြင့်ကိုလွမ်းလားစွာခွမတ်မှပြပြခဲ့ပါအောင်ရှင်ချီးရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။